အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဥရောပဘောလုံးဖွဲ့ချုပ် UEFA ကတော့လာမယ့်ဥရောပပွဲစဉ်တွေပြန်မစခင်မှာထူးဂျာစီတွေကိုဝစ်ဆင်ကစားပြီးရှင်ပြိုင်ရဖို့ရှိနေပါတယ် Champions League နဲ့ Europa League ပြိုင်ပွဲတွေမှာ COVID ကာလအတွင်းရှေ့တန်းမှာပါဝင်ကြိုးပမ်းခဲ့ကြတဲ့ကျန်းမာရေးဝန်ထမ်းတွေအတွက်ရည်ရွယ်တဲ့ထူးထုတ်ထားတဲ့ဂျာစီတွေကိုကလပ်အသင်းတွေအားလုံးကဝစ်ဆင်သွားမှာဖြစ်တယ်လို့ဆိုတာပါဥရောပတိုက်လုံးမှာ Britain, Germany, ပြင်သစ်, Italy နဲ့စပိန်နိုင်ငံပါဝင်နိုင်ငံအများစုမှာကိုဗစ်ရောဂါဆိုးဆိုးဝါးဝါခံစားခဲ့ရပြီးနောက်အသက်ဆုံးရှုံးသွားခဲ့တဲ့သူတွေအပြင်ကျန်းမာရေးဝန်ထမ်းတွေအတွက်ပါခုလိုမျိုးအထူးဂျာစီပြုလုပ်ပြီးဂုဏ်ပြုကဝစ်ဆင်သွားဖို့စီစဉ်နေတာလည်းဖြစ်ပါတယ်PSG ရဲ့လူငယ်တိုက်စစ်မှု Kylian Mbappe ကတော့ Atlanta နဲ့ပွဲစဉ်ကိုပြန်လည်ပါဝင်ပွဲရှိတယ်လို့ဆိုပါတယ်။စောပိုင်းသတင်းတွေအရ3ပတ်လောက်ထိနားရမယ်လို့ဖော်ပြထားပေမဲ့ Mbappe ရဲ့ဒဏ်ရာကသက်သာမှုကလျင်မြန်လာတာကြောင့် Atlanta နဲ့ပွဲကိုပါဝင်ပွဲရှိနေကြောင်းပြင်သစ်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်။ Inter Milan အသင်းကတော့သူတို့ရဲ့နီးပြ Antonio Conte ရဲ့အနာဂတ်ကိုဇက်တလုံးမှာဆုံးဖြတ်သွားမှာမဟုတ်ပဲ Europa League ပွဲစဉ်တွေပြီးမှဆုံးဖြတ်ချက်ချသွားမယ်လို့ဆိုပါတယ်။ Conte ကတော့ Inter Milan ကို Juventus ရဲ့နောက်တမတ်ကွာစီးရီးမှာဒုတိယရအောင်စွမ်းဆောင်ပေးခဲ့ပေမဲ့ကလပ်သင်းရဲ့ policy တွေကိုမကြိုက်နှစ်သက်တာကြောင့်ရာသီကုန်မှာလမ်းခွဲဖို့ရှိနေတာပါအင်တာကတော့ကွန်တေကိုအသင်းမှာဆက်ထားဖို့ရှိပေမဲ့တကယ်လို့အဆင်မပြေပါက Europa League ပွဲစဉ်အပြီးမှာသူ့နေရာမှာအပြောင်းလဲလုပ်သွားပွဲရှိနေတာပါ Premier League တာဝန်ရှိသူတွေနဲ့ FA ကတာဝန်ရှိသူတွေကတော့လာမယ့်ဘောလုံးရာသီမှာဘောလုံးသမားတွေကိုနောက်ထပ်အနီးကပ်ပြနိုင်တဲ့စီးမြင်တစ်ခုကိုထုတ်ပြန်လိုက်ပြီးဖြစ်ပါတယ် Premier League ဘောလုံးသမားတွေကပြိုင်ဘက်ကစားသမားတွေနဲ့ဒဏ်လူကြီးတွေရှေ့မှာတမင်သက်သက်ချောင်းဆိုးဟန်ပြတဲ့အမူအရာတွေချောင်းဆိုးပြတာတွေကိုလုပ်ခဲ့ရင်တော့ဓာတ်ရိုက်အနီးကပ်ပြနိုင်မဲ့စီးမြင်ကိုထည့်သွင်းခဲ့တာပါဘောလုံးစီးမြင်တွေကိုထုတ်ပြန်လေးရှိတဲ့ IFAB ရဲ့ပြဋ္ဌာန်းမှုအရအင်္ဂလန် Premier League နဲ့ FA ကတော့အတည်ပြုထားပြီးဖြစ်လို့လာမယ့်ရာသီမှာအဲ့ဒီစီးမြင်အသစ်ကိုတွေ့မြင်ရတော့မှာဖြစ်ပါတယ်ဘိုင်မြူနစ်သင်းရဲ့နောက်ခံလူဒေးဗစ်အာလာဘာကတော့ဘာစီလိုနာအသင်းနေနဲ့သူ့ကိုခေါ်ယူသင့်တယ်လို့တောင်းဆိုမှုတွေပြုလုပ်လိုက်ပါတယ်။ဘိုင်ယန်ကတော့တနည်းလောက်ခယူရိုသန်း20လောက်ထိတောင်းဆိုနေတဲ့အာလာဘာကိုစာချုပ်သစ်ချုပ်ဆိုဖို့ခက်ခဲနေချိန်ဘာစီလိုနာအသင်းနေနဲ့သူ့ကိုခေါ်ယူသင့်ကြောင်းနဲ့ကက်တလန်ကလပ်ကိုပြောင်းရွှေ့ဖို့စိတ်ဝင်စားနေတယ်လို့ဆိုတာပါ။ဘာစီလိုနာအသင်းကတော့ဘိုးခန်းစင်မှုနေရာမှာအားနဲ့နေဆဲဖြစ်ပြီးဆမ်မွယ်ဦးတီတီကိုရောင်းထုတ်ဖို့ပြင်ဆင်နေကြောင်းအာလာဘာကိုခေါ်ယူခြင်းနေတာလည်းဖြစ်ပါတယ်။ဇာမဘက်ကယူရိုသန်း20ထိတောင်းဆိုထားတဲ့လောက်ခလာစာကိုတော့ကက်တလန်ကလပ်ကစဉ်းစားနေစေဖြစ်ကြောင်းသိရတာပါရီယယ်မက်ဒရစ်အသင်းရဲ့နီးပြဇီနီဒီဇီဒန်ကတော့ဒီနေ့နွေရာသီကသူတို့အသင်းအတွက်ကစားမအသစ်တွေကိုခေါ်ယူဖို့အတွက်ရှီရင်းဆွဲကစားမတွေကိုပဲရောင်းချရမယ့်ရာသီလို့ဆိုလိုက်ပါတယ်ဇီဒန်ရဲ့အသင်းကကလပ်အသင်းမှာအငှားချထားတဲ့ကစားမတွေအပါအဝင်ကစားမစုစုပေါင်း38ယောက်ထိရှိနေတာပါဇီဒန်ဘက်ကကလပ်အသင်းတွေနဲ့လိုအပ်တဲ့26ယောက်ကလွဲရင်ကျန်တဲ့ကစားမ17ယောက်ကိုရောင်းထုတ်ဖို့ပြင်ဆင်နေပြီးအဲ့ဒီကစားမတွေကိုရောင်းချရတဲ့ငွေနဲ့လာမယ့်တရာသီကျော်မှာနမဲကျော်ကစားမတွေကိုအားဖြည့်ဖို့အဓိကပြင်ဆင်သွားမယ်လို့ဆိုလိုက်ပါတယ်ဗီလာရီယယ်နဲ့အာဆနယ်သင်းရဲ့စပိန်ကွင်းလယ်ကစားမဟောင်းဆန်တီကဆိုလာကတော့ကာတာကလပ်ကိုပြောင်းရွှေ့ဖို့သဘောတူညီမှုရထားပြီးနောက်အဆက်အသင်းကိုအပြီးသက်ပြောင်းရွှေ့လာခဲ့ပြီဖြစ်ပါတယ်။ပြီးခဲ့တဲ့တနင်္လာနေ့ကကာတာနိုင်ငံကိုရောက်ရှိလာခဲ့ပြီးနောက်ဂျာဗီကိုင်တွယ်နေတဲ့အဆက်အသင်းကိုလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့လာခဲ့တာပါ။35နှစ်အရွယ်ရှိတဲ့ခါဆိုလာကတော့ဂျာဗီနဲ့ပူးပေါင်းပြီးမှနီးပြလောကတဲကိုပြန်လည်ဝင်သွားမယ်လို့ဆိုပါတယ်။အာဆနယ်သင်းရဲ့အသင်းကောင်းဆောင်တိုက်စစ်မှုဖီယာအမရိတ်အဘာမီယန်ကတော့ဘာဆိုနာသင်းရဲ့တောင်ပံကစားမဒမ်ဘေးလီကိုခေါ်ယူပေးဖို့တောင်းဆိုမှုတွေပြုလုပ်လိုက်ပါတယ်ဘရီရှာဒေါ့မန်မှာအတွဲညီခဲ့တဲ့သူတို့နှစ်ကအာဆနယ်မှာပြန်လည်ပေါင်းစည်းနိုင်ဖို့ကြိုးပမ်းနေတာဖြစ်ပြီးအဘာမီယန်ကဒမ်ဘေးလီကိုခေါ်ယူဖို့တောင်းဆိုမှုပြုခဲ့တာပါဘာဆိုနာသင်းကလည်းဒဏ်ရာပြဿနာတွေနဲ့ရင်ဆိုင်နေရတဲ့သူတို့ရဲ့တောင်ပံကစားမကိုပေါင်တန်း90နဲ့တန်း60ရရှိပါကထွက်ခွာခွင့်ပြုသွားပွဲရှိတာပါအာဆနယ်ကတော့ဒမ်ဘေးလီကိုအပိသက်ဆိုတာထက်ငှားနဲ့အရင်ခေါ်သွားပြီးမှအပိသက်ခေါ်ယူကြိုးပမ်းပွဲရှိနေတာပါအာဆနယ်ဟာချယ်ဆီရဲ့တောင်ပံကစားမဝီလျံကိုခေါ်ယူရမှာအဒူကအဓိကကျလာခဲ့တယ်လို့ဆိုပါတယ်ချယ်ဆီမှာ900တီကြာကစားလာခဲ့တဲ့ဝီလျံကကလပ်သင်းဘက်က2နှစ်စာချုပ်သာကန်လန်ခဲ့မှုကြောင့်ငင်းဆန်ပယ်ချခဲ့ပြီးမြောက်လန်ဒန်ကလပ်ကိုပြောင်းရွှေ့ဖို့ရှိခဲ့တာပါအဲ့ဒီအပြောင်းရွှေ့မှာအာဆနယ်ရဲ့နီးစနစ်ဒရိုက်တာဖြစ်တဲ့အဒူရဲ့အဓိကစီးရုံးမှုပါဝင်ခဲ့သလိုဒါဗစ်လူးဝစ်နဲ့အတူစီးပွားရေးပူးတွဲလုပ်နေတာကလည်းဝီလျံကိုအာဆနယ်ကိုပြောင်းလာဖို့အဓိကအချက်တွေဖြစ်တယ်လို့ဗြိတိန်ထုတ် Daily Mirror သတင်းစာကဖော်ပြထားတာလည်းဖြစ်ပါတယ်နာပိုလီသင်းရဲ့ကွင်းလယ်ကစားမဖာဗီယန်လူးစ်ကတော့မန်ချက်စတာစီးတီးရဲ့အဓိကပြစ်မှတ်ကွင်းလယ်ကစားမဖြစ်လာပါတယ်စီးတီးကတော့အသင်းကထွက်ခွာသွားမဲ့ဒါဗစ်ဆေးဘာနေရာမှာအစားထိုးကျင်နေတာပါ26နှစ်အရွယ်ရှိတဲ့စပိန်ကွင်းလယ်ကစားမကိုတော့ရီယယ်မက်ဒရစ်အပါဝင်ထိပ်တန်းကလပ်တွေကခေါ်ယူဖို့ကြိုးပမ်းနေပေမဲ့ဖတ်ဂွာဒီယိုလာကသူ့ကိုအချိန်တော်ကြာစောင့်ကြည့်နေတာပါစီးတီးဘက်ကပေါင်တန်း60လောက်ထိသုံးသွားပွဲရှိပြီးဖာဗီယန်လူးစ်ကိုတိုင်ကလည်းဖတ်ဂွာဒီယိုလာလက်အောက်မှာကစားဖို့လိုရှိကြောင်းသူ့ရဲ့မိတ်ဆွေတွေကဆင်ထုတ်ဖော်ပြောကြားထားတာလည်းဖြစ်ပါတယ်မန်ချက်
Manchester City ကတော့အတင်းရဲ့အဓိကရေးပါတဲ့နီးပြဖတ် Guardiola နဲ့တိုက်စစ်မှုအကွဲတို့ကိုတက်တန်းတိုးဖို့လှုပ်ဆောင်နေပြီဖြစ်ပါတယ်။ရာသီကုန်မှာစာချုပ်တက်တန်းတစ်နှစ်ကျော်သာကျန်တော့မဲ့သူတို့နူးကိုတော့ကလပ်သင်းဘက်က Champions League ပွဲစဉ်တွေပြီးရင်တော့စာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းသွားမယ်လို့ဆိုတာပါ။ကလပ်သင်းအတွက်အဓိကလှုပ်ဆောင်ရမယ့်အချက်ကနွေရာသီမှာကစားသမားတွေကိုစာချုပ်ချုပ်ဆိုဖို့အတွက်ဖတ် Guardiola နဲ့အကွဲတို့ကလည်းအပါဝင်ဖြစ်ပြီးဒါကိုအမြန်ဆုံးအဆုံးသတ်ဖို့ကြိုးပမ်းသွားမယ်လို့ဆိုပါတယ်။ United ကတော့ Aston Villa ရဲ့ Jack Grealish ကိုလိုချင်နေဆဲဖြစ်ပေမဲ့ transfer အပြောင်းရွှေ့ရဲ့နောက်ဆုံးနှစ်မှာပဲခေါ်ယူသွားဖို့ကြိုးပမ်းသွားပွဲရှိနေရပါ Manchester United ကခေါ်ယူဖို့ကြိုးပမ်းနေတဲ့ Grealish ကတော့ Villa ကနေထွက်ခွာဖို့စီစဉ်နေပေမဲ့ကလပ်သင်းဘက်ကတန်း80သတ်မှတ်ထားတာကြောင့် United အတွက်အခက်တွေ့နေတာပါ Manchester United ကတော့ Bruno Fernandes ကိုခေါ်ယူခဲ့တဲ့ပုံစံတိုင်း Grealish ကိုအပြောင်းရွှေ့နောက်ဆုံးချိန်ထိစောင်းပြီးခေါ်ယူသွားဖို့စီစဉ်နေပြီး Villa ရှိကနေပြောင်းရွှေ့ခြင်းကိုလည်းရောနှဲစွာနဲ့ခေါ်နိုင်ဖို့မျှော်လင့်နေတာလည်းဖြစ်ပါတယ်Manchester United ရဲ့ကစားသမားတွေကတော့ Europa League ပြိုင်ပွဲဝင်ဖို့လေ့ကျင့်ခန်းတွေပြန်ဝင်နေပြီဖြစ်ပါတယ်။ပြီးခဲ့တဲ့တနင်္လာနေ့ကတည်းက United မှာကစားသမားတွေအားလုံးလေ့ကျင့်ခန်းပြန်ဝင်နေကြပြီးဒီနေ့ရာသီဥရောပပြိုင်ပွဲမှာပါဘူဆွဲဖို့ပြစ်မှတ်ထားနေတာပါ2016ခုနှစ်တုန်းက Jose Mourinho နဲ့ Europa League ရခဲ့တဲ့ United အတွက်နောက်ထပ်တစ်ကြိမ်ချန်ပီယံဖြစ်ဖို့အခွင့်အရေးကောင်းတွေပိုင်ဆိုင်နေတာပါ။ဒါအပြင် Sporting Lisbon မှာအုပ်စုပွဲစဉ်တွေကစားခဲ့တဲ့ Bruno Fernandes ကလည်း UEFA ကထုတ်ထားတဲ့စီမင်းအရပြန်လည်ပါဝင်ကစားခွင့်ရမှာဖြစ်လို့ဒီနေ့ရာသီဆိုရှာရဲ့အသင်းကဥရောပဖလားတစ်ခုကိုရဖို့အခွင့်အရေးရှိလာတာပါChelsea သင်းကလည်းအားနည်းနေတဲ့နောက်ခံနေရာအတွက်မွန်ချန်ဂလာဘတ်ရဲ့နောက်ခံလူဂင်တာကိုခေါ်ယူခြင်းနေပါတယ်26နှစ်အရွယ်ရှိတဲ့ဂျာမန်လက်ရွေးစင်နောက်ခံလူကစားသမားကိုတော့ Chelsea ဘက်ကစောင့်ကြည့်နေပြီးသူ့ရဲ့ agent ကဆင်ဆက်သွယ်သွားပွဲရှိတာပါလမ်ဘတ်ကိုယ်တိုင်ကဘိုးခံစင်မှုတယောက်ကိုအသေးအတန်လိုချင်နေတာကြောင့်ဂျာမန်လက်ရွေးစင်ဂင်တာကိုခေါ်ယူခြင်းနေပြီးပေါင်45သန်းလောက်ထိဈေးသတ်မှတ်ထားတာပါChelsea ဟာနွေရာသီမှာအပြောင်းရွှေ့တွေကိုအဓိကပြင်ဆင်သွားဖို့ရှိနေတဲ့အချိန်ကွင်းလယ်ကစားမှာ Angolo Kante ကိုရောင်းချဖို့ပြင်ဆင်နေပြီလို့ဆိုပါတယ် Britain ထုတ် Daily Mirror သတင်းစာရဲ့ဖော်ပြချက်အရ29နှစ်အရွယ်ရှိတဲ့ Kante ဟာတရားသီလုံးတိုက်တာထိဒဏ်ရာပြဿနာတွေနဲ့ရင်ဆိုင်နေရသလိုတက်အကြီးရွံ့လာပြီဖြစ်တာကြောင့်လူငယ်ကစားသမားတွေနဲ့အစားထိုးဖို့ Kante ကိုပေါင်80နဲ့90ကြားလောက်နဲ့ရောင်းချဖို့စီစဉ်နေတာပါChelsea ရဲ့ Kante ကိုတော့ Real Madrid နဲ့ PSG တို့အသင်းတွေကခေါ်ယူဖို့ကြိုးပမ်းနေလို့နွေရာသီမှာပြင်သစ်ကွင်းလယ်ကစားမတယောက် Stamford Bridge နဲ့လမ်းခွဲသွားပွဲရှိနေရပါလီဗာပူးသင်းကလည်းလာလီဂါကလပ်ဘတ်တစ်သင်းရဲ့နောက်ခံလူမန်ဒီကိုခေါ်ယူဖို့ကြိုးပမ်းမှုတွေပြုလုပ်လာပါတယ်။ရာဂန်ကလော့ကနေရာသီမှာကြီးမားတဲ့ခေါ်ယူပြောင်းလဲမှုတွေပြုလုပ်သွားမှာမဟုတ်ဘူးလို့ဆိုထားပေမဲ့အသင်းကထွက်ခွာသွားတဲ့ဒေဂျန်လော်ဗရန်ရဲ့နေရာမှာပြန်လည်အစားထိုးဖို့ခံစီမှုတယောက်ကိုရှာဖွေနေတာပါ။ဘတ်တစ်ကသူတို့ရဲ့ကစားမကိုပေါင်17သန်းလောက်ထိတောင်းဆိုထားပြီးလီဗာပူးကပေါင်9သန်းလောက်နဲ့ခေါ်ယူဖို့ကြိုးပမ်းနေတာပါ။လာလီဂါကလပ်ကတော့သူတို့တောင်းဆိုထားတဲ့ပြောင်းရွှေ့ခြင်းတိုင်းပေးချေခြင်းမရှိပါကမန်ဒီကိုရောင်းချသွားမှာမဟုတ်ဘူးလို့ဆိုခဲ့ပေမဲ့ရာဂန်ကလော့ကတော့အဲ့ဒီပြောင်းရွှေ့ခြင်းကိုပေးသွားပွဲရှိနေတယ်လို့ရိတ်မွေပြောကြားထားတာလည်းဖြစ်ပါတယ်။တခါ Tottenham Hotspur သင်းကလည်း AC Milan ကခေါ်ယူခြင်းနေတဲ့သူတို့ရဲ့နောက်ခံလူ Serge Aurier ကိုပေါင်23သန်းထိဈေးသတ်မှတ်လိုက်ပြီဖြစ်ပါတယ်။ Spurs ကတော့နွေရာသီမှာကစားသမားတွေကိုဝယ်ယူဖို့အတွက်ရှီရင်းတဲ့ကစားသမားအချို့ကိုရောင်းချပြီးမှကစားသမားသစ်တွေကိုအားဖြစ်မယ်လို့ဆိုတာပါ။ဒါကြောင့် Spurs သင်းက Serge Aurier ကိုပေါင်23သန်းလောက်နဲ့ရောင်းချဖို့ပြင်ဆင်နေပြီးသူ့နေရာမှာအစားထိုးနိုင်မဲ့နောက်ခံလူတူကိုပြန်လည်ရှာဖွေပွဲရှိနေတာပါ။ Spurs ရဲ့ကွင်းလယ်ကစားမအန်တွန်ဘီလီကိုတော့အင်တာမီလန်သင်းကခေါ်ယူဖို့ကြိုးပမ်းနေပြီးသူတို့ရဲ့ကွင်းလယ်ကစားမတယောက်နဲ့လဲလှယ်ပြုလုပ်ပွဲရှိပါတယ်။ဂျိုဇေမိုညိုနဲ့အဆင်မပြေတဲ့အန်တွန်ဘီလီက Tottenham Hotspur သင်းကိုပြီးခဲ့တဲ့ရာသီအစကမှရောက်ရှိလာခဲ့တာဖြစ်ပြီး23နှစ်အရွယ်ရှိတဲ့လီယွန်ကွင်းလယ်ကစားမဟောင်းကိုအန်တိုနီယိုကွန်တေကအားဖြည့်ခြင်းနေတာပါ။အင်တာမီလန်ဘက်ကသူတို့ရဲ့နောက်ခံလူမီလန်ရှက်ခရီနီယာနဲ့အလဲလှယ်ပြုလုပ်ဖို့ကမ်းလှမ်းထားသလို Tottenham Hotspur ကလည်းအဲ့ဒီကမ်းလှမ်းမှုကိုအလိုရှိနေတာကြောင့်ဒီပြောင်းရွှေ့ကဖြစ်လာပွဲရှိနေတာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါရစေအားလုံးကိုကျေးဇူးတင်ပါဗျာ